Kamogo. Kamogo. Kawogo. Kawogo. Kitogo. Kitogo. Ojogo. Ojogo. Sadi jame. Sadi jame. Unatantu. Unatantu. Kamogo. Kamogo. Kamogo saku mene de ayungawa kamoga bo.အခုထိထိနေတာလေအကမောကပေါ့ဩကရေရေလှိုင်းတဘောလို့ကောင်းမလေးလှိုင်းသိတယ်လို့ပေါ့အကမောကောသဝောကောသဝောကောဒိဋ္ဌောကောဒိဋ္ဌောကောအော်ဘဇက်ကဆိုရင်ဘယ်ဟာဒိဋ္ဌောကဖြစ်နေပြီအဲ့လိုသိမျက်စိနဲ့မြင်တာငါလို့မမှတ်ဘူးလားအဲ့ဒါဒိဋ္ဌောကရေအဲ့ဒါမသိဘူးဆိုရင်အဝိဇ္ဇောကောအဲ့ဒီဟာကဇာတိတမေဇာတိဖြစ်တယ်အဲမျက်စိဖွင့်လိုက်ရင်ဘာဩကာတော့ဘာဩကာအဲနားလေကြားတယ်အာယု၅ပါးကဘာဩကာတော့ဘာဩကာအေကာမောကခေါ်တယ်ကာမရဲ့ဩဃာကြီးတော့လှိုင်းတဲ့ဘုအဲ့ဒီကမှနေရတယ်အဲ့ဒါမက်ဂေါလုံပင်နာဆိုတာကဘုဘုမက်ကင်ဒူးတော့ပေါင်းစွာတမာဒိဋ္ဌိနဲ့မှပူးနိုင်တယ်တမာဒိဋ္ဌိတမာဒိဋ္ဌိသောပေးရတယ်အဲ့ဒါကမှဘုဘုရေကနိတိတံဝိရာကနိတိတံအဲတမာဒိဋ္ဌိဖြစ်လို့ရှင်ဝိရာကနိတိတံညာကမရှိရဘူးဒါကြောင့်တမာဒိဋ္ဌိဖြစ်ပြီးအဲမှအဲညာကလည်းကာမောကလည်းဝင်တယ်ဟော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 ဩဃာကြီးတဲမှာဟိုကိုကညာကဒေါသမဖြစ်ဘူးလို့ဆိုရင်တော့အဲကာမောကမဖြစ်ဘူးအဲ့တော့ကြည့်လိုက်ကြည့်တယ်ခရုဆိုင်လူမြင်အဲ့ဒါကာမောကဆိုလိုက်စမ်းကာမောကအဲ့ဘာကူကာမောကကြီးကဒီလိုကြီးတစ်ဘွားနဲ့နှစ်ဘွားနဲ့ဒီလိုမရှိဘူးလားအဲပိုတဲ့တိုင်အောင်နားတဲ့တိုင်အောင်အဲ့ဒါဘာဩကတော့ဘဝကအဲအိုတဲ့တောင်မင်းရတဲ့ဒီငါပဲဒီနေ့လဲဒါပဲမင်းရလဲဒီလိုပဲဒီနေ့လဲဒီလိုပဲလို့မထင်ဘူးလားအဲ့ဒါဘဝကတတ္တဒိဋ္ဌိနဲ့တဘဝဖြစ်တယ်ဒီဆိုင်အဲ့ဒီဟာဘဝကနေမှနေတယ်အဲ့အဲ့ဒါအဲ့ဒီကာမောကမှန်လည်းသိပေအောင်မှခေါင်းကြီးတွေခြေကြီးတွေလက်ကြီးတွေကဘာဩကာတော့ကာမောကလေကာမောကကာမောသဝောကသဝောကဒိဋ္ဌောကဒိဋ္ဌောကအဝိဇ္ဇောကအဝိဇ္ဇောကအဝိဇ္ဇောကဇာတိလားအဲ့ဒါတွေမတူပဲနဲ့မင်းမမောင်းမောင်းကြီးနေတာပေါ့သာကတောက်တာယောဘကနဲ့သမာဓိတိသမာသင်္ကပ္ပသမာတ္တိရေမရှိဘူးသမာတ္တိကတတိမူရကတတိသမောတရဏနဲ့ရှိတယ်တတိကကုသိုလ်တရားဟုသမဲ့ဟာတတိမှာလာစုတယ်တမုတ်တပင်မြည်ရည်ခမှုဟူသည်မဟာတမုတ်ရာမှာလာစုနက္ခတေတားရည်ဟူသည်မဟာလမှာလာစုတယ်လဟာအကောင်းဆုံးအဲ့လိုပဲတတိမှာလာစုကုသိုလ်တွေဘာတွေမှာတတိမရှိရင်ကုသိုလ်မရှိဘူးမာတတိမရှိရင်ကုသိုလ်မရှိတော့ဘူးအဝိဇ္ဇောကကြီးကတဏှာကြီးမျောလိုက်၊ဉာဏ်ကြီးမျောလိုက်၊ဒ
တနေ့ကုန်ပြောလိုက်နည်းနည်းလေးတတိလေးရှင်နည်းနည်းလေးဩကတိန်တော်ဒီဘုသတိစောစမ်းဩကတိန်တော်ဒီဘုသတိအဲနိဗ္ဗာန်တို့ဘယ်လိုဘာလို့အဲလိုတတိလေးပါလဲရှင်ဩကတိန်နာခေါ်တယ်ဩကကလွန်မြောက်တယ်ဘာကလွန်မြောက်ကြတော့ဩကကလွန်မြောက်တော့အဲတမာဒိဋ္ဌိတမာသင်္ကပ္ပအဲ့ဒါလေးရှိမှဩကကလွန်လွန်မြောက်တယ်ပုဂ္ဂိုလ်ကိုယ်ကြီးငါတော့မသိဘူးလားသိပါပါဘုရားအဲ့ဒါဘာဩကတော့ဒိဋ္ဌိတော့ဩကပါဒိဋ္ဌောကလို့တိတာဘာဩကတော့ဝိအဝိဇောကအဲ့လိုမြန်မြန်လေးပြောတော့အောင်လို့ဒါမှကိုယ်ကိုယ်ကိုဘာမှန်းတည်တယ်ဘာတဲ့မျောနေလဲဘာတဲ့မျောနေလဲအဲကိုယ်ကိုယ်ကိုအရင်ဆုံးကတော့အဝိဇောကကြီးရဲ့မျောနေဘာတဲ့မျောအဲငါသူတွေနဲ့အလုံးလုံးဘာတဲ့မျောအဲအာယုငါးပါးတွေနဲ့ဟောကြည့်ဒီကြည့်ပြီးတော့ကိုယ်ကိုယ်ကြီးငါတို့မထင်ဘူးလားအဲ့ဒါဘာဩဃအဲဒိဋ္ဌောကအဝိဇ္ဇောကအဲ့ဩဃထဲမှာရှိနေတယ်တဲ့အဲ့ဩဃဩဃကဘာဝတ်တုံးအဲဣလိဒဝတ်ပြီးတော့ကာယကံဝစီကံမနောကံမဖြစ်ဘူးလားဘာဝတ်တုံးဩဃ၄ပါးကဘာဝတ်တုံးသိတယ်ဗျာအဲအဲ့လိုဘူးဆိုင်ပါလို့ပြောတာအခုသောနေမှာကာမောကဘဝကဒိဋ္ဌောကဝိဇ္ဇောကဓမ္မတိတယ်ကိုယ်ကိုယ်ကိုသတိပေးရဖို့ထုံတိုင်းနဲ့နွားကြီးလိုပဲပြိနေနဂန်းရှိကကိုတန်ချောင်းတတ်တာကသိရလားအဲတန်ချောင်းလေးတတ်တာအခလေးအဲ့ဒါနဲ့တော့တွန့်တွန့်သွားတယ်အဲ့ဒါသရေပေါက်ပေါက်သွားတယ်နွားမှာတခါတခါနွားဖင်မှာဟာသွေးတွေကိုထွက်လို့ဘာတွေထွက်အဲဟိုကနေထုံလို့ရခြင်းမရှိဟဲ့လို့ဆိုရင်မသွားခြင်းလို့ရှင်အဲ့ဒါနဲ့ထိုးလိုက်အာတွန့်သွားတာမတွန့်လားတွန့်သလားဒဂမာကြီးတော့မဖြစ်ဘူးလားဖြစ်ဘူးသလားဖြစ်ပါတယ်ခင်ဗျာ။ညအောင်ပြောတာမဟုတ်တကယ်တကယ်အဲ့ဒါလဲနေတယ်အဲ့ဒါလဲနေတယ်အဲ့ဒီလဲနေတော့မှဖြစ်တဲ့ဟိုခန္ဓာဟိုကိလေသာခန္ဓာကြီးကအဲ့ဒီခန္ဓာကြီးရောက်ရောက်သွားတယ်အဲ့ဒီဟာကြီးမလွတ်လပ်ဘူးကိုယ်စိတ်ဟုတ်ဘူးဆိုင်အဲ့ဒီအကောင်ဘရောင်ကြီးကလွတ်လပ်တယ်လားအဲ့ဒါဘာခံနေရသရောဟုတ်ဘူးဆိုင်ပါဘုရားမလွတ်လပ်လို့ရှင်ဘာခံနေရသရောဟုတ်ဘူးဆိုင်ပါဘုရားအဲဝတ်ခံနေဒကမာကြီးတို့ကူဘာခံနေရသရောဟုတ်ဘူးဆိုင်ပါဘုရားအဲသိရလားသိပါဘုရားသိပြီအဲ့ဒါမှကိုယ်ကလွတ်လွတ်လပ်လပ်ခါတဲ့ဘာလုပ်ခြင်းလို့ညာလုပ်ခြင်းလို့ဖြစ်ကလားဖြစ်ပါပါဘုရားအဲ့ဒီဝတ်ကဟာကိုပဲညာပြန်ဖြစ်တယ်ဖြစ်နေတယ်ခုကြည့်မျက်စိရကြည့်တာဘုလို့မြင်တော့ကာမောကလည်းပဲရောက်နေတာပဲမဟုတ်ဘူးလားဖြစ်ပါပါဘုရားကာမောကလွန်ပြီးတော့ကြည့်နေကြလားဖြစ်ပါပါဘုရားအဲ့ဒါဝတ်ထဲပြန်ရောက်နေတယ်အဲ့ဒါဝတ်ခေါ်တယ်မျက်စိကမြင်တယ်ဘာဝတ်တုံးဘာဩကတုံးအဲကိလေသာဝတ်ကပြုတ်လွင်ပြင်လာရကိလေသာဝတ်ကြောင့်ကာမဝတ်မဖြစ်ဘူးတရားဩကမဖြစ်လို့ရှင်လဲကိလေသာဝတ်မဖြစ်ဘူးဩကမဖြစ်လို့ရှင်လဲကိလေသာဝတ်မဖြစ်ပါဘူးအဲခူးဆိုင်အဲတမာဒိဋ္ဌိတမာသင်္ကပ္ပကအဲ့ဒီဩဃကိုလွန်မြောက်တယ်တမာဒိဋ္ဌိတမာသင်္ကပ္ပကဘာလွန်မြောက်ဩဃပါဘုရားအဲ့ဒါမှာဩဃတိန်တော်လို့ခေါ်တယ်ဘာခေါ်ဩဃတိန်တော်ဒါကြောင့်ခူးဆိုင်ပွားမျက်ကြီးကဟောကြည့်ရင်ဘာကိုမြင်တမာဒိဋ္ဌိ
ါကာမကိုမြင်တယ်မျက်စိကြည့်တဲ့အခါကျဒါကြောင့်အာလောကိတေဝီလောကိတေအာလောကိတေဝီလောကိတေသံသာနာကာရီဟောတိသံသာနာကာရီဟောတိအဲလှည့်တဲ့အခါကျဉာဏ်ပါပဲဟုတ်ကဲ့လားယုတ်ခနဲ့ယင်ခနဲ့လှဲ့လိုက်တော့လူတွေပဲမြင်တော့ကာမောဂါကြီးရဲ့သွားမြင်လှဲ့တယ်လို့ဆိုလိုက်ဆိုလို့ရှိရင်ကာမောဂါကလွန်သွားတယ်ဘာဘုလို့ဆုံးဆိုတော့တတိပါတာဟုတ်ဘာပါတော့တတိပါတာမျက်တောင်ကလည်းမခတ်ဘူးလားခတ်ပါဘူးခင်ဗျာမျက်တောင်ခတ်တာဘာလောက်တာတော့ပြည်တာပဲလောက်တာပဲမဟုတ်လားကာမောဂါသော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 အဲ့ဒါလေးတွေကိုသောသောနေဒါမှလည်းကာမောဂမန်တိတယ်တို့ဘုရင်ကာမောဂမန်မတိဘူးလူလို့ပဲတိယောက်ျားမိန်းမဆိုရင်ဘာဩဃာတော့ဒိဋ္ဌောကပြင်ရင်ဘာဖြစ်ဘာဖြစ်တော့ဟာကာမဂုံဖြစ်ရင်ကာမဂုံဖြစ်ရင်ဘာဩဃာတော့သူငါဖြစ်ရင်ဘာဩဃာတော့အဲ့တော့တမာဒိဋ္ဌိရောက်လို့ရှိရင်ဩဃာကမလွန်ဘူးလားလွန်နလားဩဃာလွန်လို့ရှိရင်ကံဖြစ်သေးသလားဩဃာရှိရင်ကံမဖြစ်ဘူးလားဖြစ်သလားဖြစ်ပါပါဘုရားကာယကံသောဇံကာယကံဝစီကံဝစီကံမနောကံမနောကံသဗ္ဗသောတသဗ္ဗသောတခသိန်းတော်ပြည့်တော်ကိုခသိန်းတော်ပြည့်တော်ကိုကဲဩဃာမရှိဘဲနဲ့ဒီတံဖြစ်မလားဖြစ်ပါဘူးခင်ဗျာအဲ့လိုဘူးဆိုင်ပါအခုလှုပ်တာပြူတာတွေကခေါင်းမော့တာတွေငုံတာတွေကဘာဖြစ်တာတော့ကာယကံကာယကံအားလေတယ်အောင်ကာယကံပါဘုရားတတိမပါဘူးလက်တယ်လို့မသိဘူးကိုယ့်အကိုလက်ကျင်လို့လက်တယ်သောဇံကုမကိုလက်ကျင်လို့လှဲ့တယ်ကုမကိုလက်ကျင်လို့လှဲ့တယ်အဲ့ဒါဘာတော့သာမန်ပါဘူးကိုဟာကိုသာဘာတော့သိတော်ပါဘူးအဲသိတော်ကသာအဝိဇ္ဇာလက်ကျင်တယ်လို့လှဲ့တယ်အဲ့ဒါကိုဟာကိုကြီးပဲမဟုတ်လားငါဖြစ်မနေဘူးလားဖြစ်ပါဘူးအဲ့လိုအဲ့လိုအဲ့လိုငါမဖြစ်အောင်တဏ္ခါးတွေလိမ့်နေဘယ်သူလိမ့်တော့ပြန်လာတယ်တက်တယ်ဘလူတက်တော့အဲတတိနဲ့မတက်လို့ရှိရင်ငါတက်တယ်ပဲဖြစ်သွားတယ်ဟုတ်ကလားမှန်ပါဗျာငါတက်တယ်ဆိုရင်ဘာဩဃာတော့ဒိဋ္ဌောကတော့အဲဒိဋ္ဌောကတော့ဘာဝတ်တော့ကိလေသာပါဗျာအဲကိလေသာဝဲဣဇာဝပိယံဘာဝတောသာမန်ပါဗျာကာမဝပိယံဘာဝတောသာမန်ပါဗျာအဲ့လိုဝထဲကအဲ့လိုမထွက်နိုင်မပြည့်နေလေတဲ့ဝထဲကမထွက်နိုင်ဘူးဆိုတာကိုလည်းသိရလားသိပါဘူးဓမ္မဒိဋ္ဌိလို့ဆိုလိုက်စမ်းဓမ္မဒိဋ္ဌိအဲ့ဒါဝတ်လားဘောပါဘောပါတမတင်ကပ္ပတမတင်ကပ္ပအဲ့ဒါဝတ်လားဘောပါဘုရားအဲဝတ်မဟုတ်တာဘူးဟိုမတိထားမဒါဝတ်ကထွက်တယ်မဟုတ်ဘူးလားဘောပါဘုရားအဲ့လိုမထော်လို့ရှိရင်ဘာဖြစ်နေတော့ဝတ်ကြည့်တယ်။အဲဝတ်ကြည့်တယ်မှနေတယ်။ဝတ်ကြည့်တယ်မှနေတယ်။ဝတ်ကထွက်မြောက်တယ်။သောဇံဝတ်ကထွက်မြောက်တယ်။ဝတ်ကြည့်တယ်မှနေတယ်။ဝတ်ကြည့်တယ်မှနေတယ်။အဲကိုမျက်စီတွေပါလေမြင်ပြီးစကားပြောနေတယ်။ဘာထက်မနေစရုံး။အဲဝတ်ကြည့်တယ်မှနေတယ်။ဝတ်ဆိုတာကဟိုလဲတာကိုပြောတာနော်ခေါင်းကကမလဲဘူးလားလဲသလားလဲပါဗျာမျက်စိကလည်းမလဲဘူးလားလဲသလားလဲပါဗျာအဲမျက်စိလဲသွားတယ်မျက်စိလဲတယ်
လာပြောသူ့ဒီနေ့ဥပုသ္တောင်းလိုက်မလားအာဥပုသ္တောင်းမလိုက်နိုင်ပါဘူးဗျာပြောမှလဲထွန်ရာလေးစီသေးတယ်ဘာနဲ့ဥပုသ္တောင်းမလိုက်ဘူးနောက်ကြတော့သူကမြေကြီးကြီးကတန်မြေသောတန်မြေကြီးကြီးကတန်မြေနွားကြီးကြီးကတန်နွားနွားကြီးကြီးကတန်နွားကဲထုံထုံကြီးတွေကတန်ထုံထုံကြီးကတန်ထုံသွားတွေကတန်သွားသွားတွေကတန်သွားအော်သူတယောက်တည်းအဲ့ဒါကြီးဟဲ့နွားဟဲ့နွားနဲ့ထုံးနေရတယ်ကဲဘုန်းကြီးတွေသွားတော့လမ်းပြောက်သွားတော့အဲ့ဒီလမ်းဘယ်ကသွားတော့လို့မင်းသူ့မင်းတော့အရှင်ဘုရားတို့လမ်းပြောက်နေတာကအခုလေးတွင်လမ်းပြောက်တာတဲ့တပီးတော့ပြောက်နေကြာပြီဒကမာကြီးတို့အခုပြောက်မနေဘူးလားပြောက်နေလားပြောက်နေပါဗျာဘယ်တော့ကပြောက်တဲ့တော့ပြောက်ပါဗျာပြာပြီအဲအဲ့ဒါခရုဆိုင်ဓမ္မရှင်မစိုက်တာလည်းပါသွားလိမ့်မယ်ဒါကဟိုဒါကအဝါပြားဘူးလို့ပြောရတာဒါမှမဟုတ်ပြောက်အဝါပြုနေမစိုးလို့မဟုတ်ဘူးလားမှန်ပါဗျာအဲအဲ့ထုံရကြီးနဲ့မပြောဘူးလားသူမှာပြောဥပ္ပတောင်းတော့လိုက်နိုင်နေသလားနိုင်နိုင်ပါဗျာဥပ္ပတောင်းသွားတာကဘာလုပ်တာတော့အဲ့လိုထွန်တာတွေကထွန်ထွန်မြောက်ဖို့ဟုတ်ကဲ့လားမှန်ပါဗျာထွန်တာတွေဘာလုပ်တာတွေကဘာလုပ်ဖို့တော့ဥပ္ပကလေးတနေ့စောင်းလာနဲ့ထွန်မြောက်ပေါ့ဒါရေသေးကြီးရေသေးကြီးက900တခါတည်းလဲ့လာတော့ညောင်မကြီးအောင်ရောက်ညောင်မကြီးအောင်ရောက်တော့တခါတည်းအာစားလိုက်တာဘာမှလည်းမကြည့်ဘူးရေတော့ကောင်းပါပဲသူဟာညမကြီးကရေကြည့်လာအာတော့ဦးရခံတော့ခလူကြီးနဲ့ခံတော့ကွက်တင်နဲ့အာထမင်းနဲ့စားရကောင်းပါပဲသူဟာထမင်းလို့ဆိုအကုန်တစ်ဆောင်းလုံးနဲ့အဝတ်ကလည်းလိုချင်ပါသေးတယ်ဆိုဟာအဝတ်တော့ရလာဒီတော့ဒီရုပ်ကစိုးကြီးကတော်တော်အဖာသူကဘိုးကြီးတဲ့ဘိုးကြီးပဲသူဘာကံကနေလုတ်ခဲ့ပါလေလုံးလို့ပြောတခါတည်းသူကအထွန်သွားတယ်သူကအထွန်သွားတယ်တပည့်လူတွေကတော့အိမ်မှာစောင့်နေပြီတခါတည်းနာလုံတဲ့အိမ်မှာအဲ့ဒီတဲ့အိမ်မှာဥပုသ်ဆောင်ရတယ်ဥုံနေဦးသူကတော့နောက်မှရောက်လာတယ်လူဆိုတော့ဥပုသ်ကမဆောင်ရမဆောင်ဆောင်မှမဆောင်မှမသိတော့တခါတည်းလည်းတော့ထွက်သွားတယ်။ပြန်လာတော့မွန်းလောက်ကနေမှ7နာရီ7နာရီကြာမှ။ဒီကြအိမ်ကြီးကကြာတော့အကုန်လုံးငြိမ့်တက်ညာ။သူ့ဘုံထမင်းလေးတော့ချမ်းသာပါလေ။အာဘာဖြစ်လို့အိမ်ငြိမ့်တက်နေဆုံး။အာဒီကဒီလိုပဲ။သူ့ဘုံကောင်းနေ။ငါကြိုးရဆောင်မဖြစ်ဘူးလား။ဟာဖြစ်ပါလေ။ပါအကမှန်တရားပဲနဲ့တောင်းလိုက်တာတခါတည်းညကြမနေနိုင်ဘူးအလူတော်အလူသမားဆိုတော့ဘောကလည်းတခါတည်းဘာလဲညာစီတွေးကြတယ်စုမှုလူတွေပါလေဒါလည်းမစားဘူးနေဝိတ်ဆုံးအဲချရတာအဲ့ဒီရုပ်ကစုံကြီးသွားဖြစ်တယ်အဲ့လိုပေါ်များတဲ့အဲ့လိုဘူးဆိုင်ကုလိုလေးပါလေဟိုနေရာတခါတည်းကိုပါတိတာယူတယ်ကိုပါတိလာယူပြီးတော့ညကြငါးပါတိလာပြန်ယူမဖြစ်ဘူးလားဖေ။အဲနင်တို့ဟာကိုပါတိလာတနေတဲ့ဆောင်လာတော့နင်တို့ဟာမနေနိုင်ဘူးလား။ကိုကကိုခွဲအိတ်လာစောင့်နေ။သွားသွားမလုံနဲ့။နင်ကပြီးတော့လူကျန်းနာကလည်းဖြစ်ခြင်းလေးရဲ့။လူကျန်းနာမဖြစ်ခြင်းဘူးလား။ဖြစ်ခြင်းလို့ဘာလုပ်တာတော့ကိုပုံဆောင်။ကဲညကြငါးပါးတိလာပြန်ယူလိုက်တော့အဲ့ဒီဥပုပ်ကြီးကဘယ်တော့ရောရော့သွားလို့ကိုပါကြီးကငါးပါးလည်းရော့သွားတော့ကို့မှာစိတ်ရင်ချမ်းသာတယ်မရောဘူးလားရော့သလားရော့ပါဘူးအဲ့ဒီအဲ့ဒါဘာဩကတော့ရော့ပါဘူးအဲ့တော့ခလေးများသာမောကလေးများနည်းနည်းလေးတက်တောင်းလို့ဥမသာမောကလေးကဥပုပ်ဆောင်လာတော့လည်းလိုက်တယ်ဘူးဆိုင်ဥမကောသာမောကော
သမ္မောသောဘုရားကောသေခါကောသေခါကောအဝိဇ္ဇာကောအဝိဇ္ဇာကောသာတိတမေဝိနာတန်တုသာတိတမေဝိနာတန်တုအာကောရတုတ်တံနိဋ္ဌိတံအာကောရတုတ်တံနိဋ္ဌိတံအဲ့ဒါငါတို့ရွတ်တဲ့ဟာတွေပေါ့အဲ့ဒါအာကောရတုတ်တဲ့ကာမတဝကာမတဝဘဝတဝဘဝတဝဒိဋ္ဌာတဝဒိဋ္ဌာတဝအဝိဇ္ဇာတဝအဝိဇ္ဇာတဝအဲ့ဒါလေအားတော့သာတိတမေဝိနာတန်တုသာတိတမေဝိနာတန်တုအာကောရတုတ်တံနိဋ္ဌိတံအာကောရတုတ်တံနိဋ္ဌိတံအဲ့ဒါနောက်ဘယ်ဘဝလဲလဲရှင်ပစ္စေကဗုဒ္ဓတော်ဖြစ်တဲ့ဒီဩဃာမမတိပဲနဲ့ဖြစ်ပါမလားဖြစ်ပါပါဘုရားဩဃာကလွန်အောင်ပဲလို့တော့မတော့သမာဓိတိသမာသင်္ကပ္ပကိုပွားရမှာသူမျက်စိကြီးရကြည့်နေပါဘာဩဃာတော်နားရည်နဲ့ကြားနေပါဩဃာတော်ကာမောဃာလေခေါင်းကြီးရဲ့ခြေကြီးလက်ကြီးမမြင်ဘူးလားမြင်ပါဘူးဗျာဘာဩဃာတော်ကိုယ့်ကိုယ်ကိုငါမထင်ဘူးလားမြင်ပါဘူးဗျာဘာဩဃာတော်မြင်ပါဘူးဗျာကိုယ်ကြီးလိုလည်းမခင်ဘူးလားခင်ပါရဲ့မခင်နဲ့အဲ့ဒါဘဝကခေါ်တယ်ဘာခေါ်ဘဝကဘဝကကိုယ်ကိုယ်ကိုယ်ငုံကြည့်ငုံကြည့်ရကမှာတုတ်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 ရရမမနဲ့နဲ့တည်းမမြင်ဘူးလားခင်ပါရဲ့တကယ်ကိုယ်ကြီးငုံကြည့်ရင်မသိဘူးလားအဲ့တုတ်တုတ်ရရမမနဲ့နဲ့တည်းဘာတွေတော့ဝါရောတွေပေါ့လှုပ်တာတွေဘာတွေတော့ကဲအဲလှုပ်ရရမမနဲ့နဲ့တည်းဘာတွေတော့ဝါရောတွေပါဝါရောဆိုခန္ဓာပေါ့ဝါရောဆိုဘာတော့အဲ့ဒီလှုပ်ရရမောင်မောင်ညံ့ညံ့တည်းကဘာဖြစ်နေသရောအဲ့ဒါနေမေ့တော့လူဖြစ်သွားတယ်အဲ့လှုပ်ရရမောင်မောင်ညံ့ညံ့တည်းကလောကခေါ်တယ်ဘာလောကခေါ်တော့ကာယလောကကိုကြီးကတုတ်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 နေဘူးလားနေပါဗျာအဲ့လိုငုံကြည့်နေတာပဲအရိယဝတ္ထုထဲမှာကြည့်နာမကြီးဝါကြီးနာမကြီးနေတာပေါ့အဲလှုပ်ရရမမညက်တည်တည်ကဘာဖြစ်နေတော့ဝါရောတယ်အဲ့ဒါကာယလောကေဟောစံညက်စီရလည်းဒီလိုပဲနားကလည်းဒီလိုပဲလှုပ်ရရမမညက်ညက်ဟောစံအဲ့ဒါတွေမတွေ့ဘူးလားတွေ့ပါဘူး။နှာခေါင်းကြည့်ရမတွေ့ဘူးလားတွေ့ပါဘူး။အဲ့လှုပ်ရမမညံ့ညက်တည်းကမလောကတော့အဲ့ဒီကာယလောကကိုပိယရူပံသာတရူပံသွားဖြစ်တယ်။လူတွေယောက်ျားတွေမိန်းမတွေမဖြစ်ဘူးလားတွေ့ပါဘူး။မျက်စိကလည်းဘာတွေတော့လှုပ်ရမမအဲ့ဒါပဲနားကလည်းပါတော့နှာခေါင်းကလည်းပါတော့အဲ့ဒါပဲအဲ့ဒါတက်ခုကလည်းနားကလည်းအဲ့လိုလှုပ်လှုပ်ရွရွသောစမ်းမမညံ့ညက်မမညံ့ညက်အဲ့ဒါဘာလို့ကတော့ကိုကြီးကလည်းအဲ့လိုပဲနှာခေါင်းနားကလည်းအဲ့လိုငယ်တိတ်ကလည်းဒီလိုပဲရင်ကောင်းကလည်းဒီလိုပဲအဲ့အဲ့လိုတင်ထားတော့မတည်ဘူးငါပဲလို့ထင်နေတာကိုကြီးကိုကြည့်နေမျက်ကွက်ကမျက်စိကမှိတ်ထားကိုကြီးကိုကြည့်နေခေါင်းကြီးကိုကြီးကိုကြည့်မျက်စိကလှုပ်လှုပ်ရွရွမမညံ့ညံ့မနေဘူးလားနေပါဗျာ
အဲ့ဒါကာယလောကေဆိုစမ်းကာယလောကေအဲကာယကကာယလောကပဲဒါပေမဲ့လူလို့ပါလို့ထင်မတော်ဘူးလားအဲ့ဒါပြီးရပြီးရဒီပါတတ္တဥပါမယ်အဲ့ဒါဘာတော့ပြီးရတတ္တဥပါမယ်အဲလူတွေကိုသာထင်လိုက်ပါလူတွေကိုသာထင်လိုက်ပါပြီးရတတ္တဖြစ်တည်းပြီးရတတ္တဖြစ်တည်းပြီးရတတ္တဆိုတာကလောဘမှုကြောင့်ဖြစ်တဲ့ရုပ်ဘောကလှုပ်လှုပ်ရရမမညံ့ညံ့ကဘာရုပ်တော့မဟာဘောလှုပ်လှုပ်ရရမမညံ့ညံ့ကဘာရုပ်တော့မဟာဘောပါဗျာ။ဩလူတွေယောက်ျားတွေမိမတွေဖြစ်သွားရင်ဘာရုပ်တော့မဟာဘောပါဗျာ။ပြရုပ်တာတာရုပ်လူတွေဘာတွေယောက်ျားတွေမိမတွေဖြစ်သွားရင်ဘာရုပ်တော့မဟာဘောပါဗျာ။အဲပြရုပ်တာတာရုပ်ပြရုပ်တာတာရုပ်မဟာဘောသောဇံသာဓုပါဟုွယ်လင်တနာထုတ်ွယ်လင်တနာထုတ်အဲ့တော့တို့ရေးထားတဲ့ဟာရှိတယ်ွယ်ဟုတ်လားအခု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 ရင်ကောင်းတဲ့ကိုကြည့်လိုက်ပါခင်လုံးကြီးတယ်ကိုလှုပ်လှုပ်ရွာရနေမပြင်းဘူးလားကောင်းကြီးရဲ့ဘာတဲ့ပါတော့ကာယလောကေဘာပါတဲ့ဘာတဲ့ပါတော့အဲ့ဒါဆရာသင်မပြရင်သိရလားသိပါဘူးကိုကငါကြီးကလှုပ်လှုပ်ရွာရွာမောင်မောင်ညံ့ညံ့နေတယ်မဟုတ်လားဆင်းဆက်ကာယကြီးကနေတာဘူးကနေတာတော့အဲဟိုဘယ်မှာသွားပြီးငယ်တိတ်ထားတယ်ဘယင်ကောင်းစိုက်တယ်ဘာတဲ့ဆိုအဲ့ဒါပဲလူလူရရမောညံ့ညံ့မနေဘူးလားနေပါရဲ့ဗျာအဲ့ဒါဘာလောကတော့ဘာလောကပါဗျာအဲ့လိုဆိုကာမောကတွန်းနေလားနေပါတော့ဗျာကိုယ့်ကိုယ်ကိုကြည့်အရင်လဲမျက်စိကမြင်လဲအဲ့လိုပဲလှုပ်လှုပ်ရရမောင်းမောင်းညံ့ညံ့နာကကြားရင်ဟောလှုပ်မငြိမ်မှုတုံလှုပ်နေတယ်တလာတော်သောဇံတလာတော်ပပင်ကူတော်ပပင်ကူတော်တလာတော်တုံလူတော်အပင်၎င်းတလာတော်သောဇံအပင်၎င်းတတပရှိဝဤတတပရှိဝဤကဲတော်လေးဆယ်တဲ့ပါတယ်ဒီမှာကြီးတော်လေးဆယ်တင်ပေးဦးမှာသူပြီးမှာပါတော့မလို့မသိပါဘူးတလာတော်မှလည်းမသိပါဘူးတလာတော်တလာတော်တုံလုတော်အဖင်ဒီကောင်ဘုရားအဖင်ဒီကောင်ပပင်ကူတော်အဖင်ကူတော်ပြည့်စည်၍နေတော်အဖင်၎င်းပြည့်စည်၍နေတော်အဖင်၎င်းအတူဝါတော်အတူဝါတော်မြေတော်အဖင်၎င်းမြေတော်အဖင်၎င်းအဲ့လိုသိုးနေရတယ်တလာတော်တလာတော်မှတ်ထားအောင်ရေးထားအောင်တလာတော်ကိုဘာမှမသိဘူးတော်ကြတလာတော်ကသမင်းစားတာလည်းဘာလို့လာတော့တလာတော်ရည်တောက်တာလေးလည်းဗာလေတော့မှန်ပါပါဘုရားမျက်စိကကြည့်ရလေးလည်းဗာလေတော့မှန်ပါပါဘုရားဆရာတော်မပါပဲနဲ့ကြည့်လို့ဖြစ်သလားမဖြစ်ပါဘူးဗျာအဲအဲ့ဒါတွေကမစအဲ့ဒါကြည့်ပါလေအဲ့ဒါအနိစ္စတော်ဒုက္ခတော်နဲ့အတူတူပဲပုဂ္ဂိုလ်ကအနိစ္စတော်ဒုက္ခတော်လို့ဆိုရလို့ရှိရင်တန်လူတွေယောက်ျားတွေဩဃတွေကမလွတ်ဘူးလားလွတ်တလားမလွတ်ပါဘူးဗျာအဲ့ဒါဩဃတိန်တော်ခေါ်တယ်ဒါမှဩဃကလွတ်ကောင်းမှမလည်းဘူးနှာခေါင်းကရတော့မကုတ်ဘူးလားကုတ်ပါရဲ့ဗျာပြီးတော့ပြောက်မသွားဘူးလားကုတ်ပါရဲ့ဗျာအဲ့ဒါလည်းစလာတော့ပဲငြိမ်းမနေဘူးအဲ့ကြော်နေတယ်မလားငြိမ်းရလားမငြိမ်းပါဘူးဗျာဘာကြီးကဖုံးလိုက်ပိန်လိုက်မဖြစ်ဘူးလားဖြစ်ပါရဲ့ဗျာအဲ့ဒါစလာတော့စလာတော့ဒီကဘာကြီးလည်းစလာတော့ပဲဘွားကြီးလည်းပါတော့ပါတော့ပါဗျာ။ညလားအိုဆုံးလာပါရတာနဲ့ရေခဲတော်ကြီးကပြိုးရတာနဲ့ဘောတန်တာကြောက်တယ်မြုပ်သွားရတာနဲ့မြို့ကြီးတွေကိုမြုပ်တယ်။ဒါကြရင်ညာကုံကြီးကအရင်ညာကုံမရှိဘူး။ဘောတန်တော်နာမှာမြင်လားမြုပ်သွားတယ်မြို့ကြီးကမြုပ်တာမတော်ဟောနာရိုးရပံကောက်ဟိုတနစ်ကအဲဘွားကြီးကမြုပ်မြို့ကြီးကမြုပ်သွားတယ်အဲဘာမှလို့တော့အဲ့ဒါမိမမမဘုကောင်မလေးတယောက်ကတခါလဲဒါတိပိမောတက်အာတိခိုင်းကြီးကမြုပ်သွားလိုက်တာဟိုးရေအောက်ထဲရောက်သွားတယ်
ဟာပြီးတော့အဲ့ဒီစိတ်ခိုင်းကြီးကပေါ်ထလာတယ်ဟာဖက်တန်းရတယ်လွတ်သွားရင်သူအိဋ္ဌာတဘောရောက်မှာအဲ့ဒီခိုင်းကြီးမှာဒီခိုင်းကြီးမှာကုန်းမော်တင်မှာဟောတခါလဲသူ့မှာအသက်ရှင်ဟောနောက်စကန်းရောက်ပြန်တရားတွေအားထုတ်အဲ့လိုမဖြစ်ဘူးလို့ဆိုနိုင်လားအဲ့လိုအကြက်တဲတယ်မတွေ့ဘူးလားတွေ့မှာလားတွေ့နိုင်တယ်ငရဲတော့ဘာလို့ဆိုတော့အဲ့ဒါအကြက်တဲတွေ့တာအခုတော့မသိလို့တခါပြောပြောပါပါအဖော်များနဲ့ပေါ့တခါလေအဲ့ဒါတွေမဲ့ပြီးတော့နေတာသာလာတော့လားမဟုတ်ဘူးလားမှန်ပါဗျာအဲ့ဒါတွေကိုမမဲ့နဲ့လို့ပြောတာလွလွရရတွေကမနေဘူးလားနေပါရဲ့ဗျာအဲ့ဒါပါတော့သလာတော့လို့ရှိကိုယ့်ဘာကိုသလာတော့သလာသမန်းဆိုင်နဲ့သလာတော့အပြည့်ပြည့်သွားတယ်ကမ္မကြီးပြေလို့ပြောလို့ပဲအဲ့ဒါသလာတော့ပပင်ကူတော့အဲ့ဒါကမ္မကြီးပြေလို့ပြည့်ပြည့်သွားတယ်ကိုယ့်ကိုမရှိဘူသလာတော်သလာတော်ပပင်ကူတော်ပပင်ကူတော်ပပင်ကူတော်ပြက်တယ်ပပင်ကလာလာပင်ကူလို့ဆိုသွားတာဒါတရားကြီးအဒူဝတော်အဒူဝတော်ဒူဝဆိုမြဲတာအဒူဝမမြဲတာဒကမာကြီးတို့ခေါင်းကြီးကအဒူဝကြီးဘာကြီးတော့အဒူဝတော်အဲအတုဝတော်အတုဝတော်အတဏတော်အတဏတော်ကဲအုံတော့သွေးကြောကြီးပြတ်သွားပြီအဲ့ဒါဘာဖြစ်သွားတော့အတဏတော်ကိုယ်ဝယ်ရရှိသေးလားမရှိပါဘူးဗျာအုံတော့ကကျုံသွားတယ်ဒါခါတဲ့သုံးနှစ်သမီးလေးသွားဖြစ်သွားတယ်အဲ့ဒါ50ကနေပြီးတော့မရှိဘူးလားရှိသလားမရှိပါဘူးဗျာတခါတဲ့ကိုကလေးလေးတော့ဖြစ်သွားတယ်အဲ့ဒါကကိလေသာဝတ်ကိလေသာဝတ်ကဟိုကမ္မဝတ်ထဲကပြောင်းပြီးတော့ဝိပဿနာဝတ်ထဲရောက်သွားတယ်အဲ့ဒါကမာကြီးတော့မရိပ်မိဘူးကိလေသာဝတ်ကခန္ဓာကအခုကမ္မဝတ်ဝိပဿနာဝတ်ခန္ဓာကြီးတဲ့ခန္ဓာပြောင်းသွားတယ်မဟုတ်ဘူးလားမှန်ပါဗျာခန္ဓာပြောင်းသွားတယ်စေကုတယ်အခုဥဖြတ်ဆက်ရတယ်ဘာတွေလုပ်ရတယ်ညာတွေလုပ်ရတယ်မမရရမနေနဲ့ဦးနဲ့တကကြီးဦးဖြတ်ပြီးဆက်ထားရင်သင်္ခါမဖြစ်အောင်လို့အကြောက်နေတယ်မကြောက်နဲ့ကာယတို့ရှိကာယေကာယ ानु ပတိသောဇံကာယေကာယ ानु ပတိဘုရားတတိဘုရားတတိဦးတော့တဲ့တော့ဆိုဦးသင်္ခါတော့ဘာသင်္ခါတော့မကြောက်ဘူးလားမကြောက်ပါဘူးကာယေဆိုကြောက်သေးလားမကြောက်ပါဘူးကာယလို့ရှိပါတယ်အာတာပိအာတာပိသံသရာနောသံသရာနောတတိမာတတိမာလောကေလောကေအဘိဓါဓမ္မနတံအဘိဓါဓမ္မနတံဝိနည်းယဝိနည်းယအဘိဓါနဲ့ဓမ္မနတံမကြည့်အောင်နေရတယ်ကာယလို့ရှိရင်အဘိဓါဓမ္မနတံရှိ ਉ မလားမရှိပါဘူးဗျာအဲအဘိဓါဓမ္မနတံမကြည့်အောင်နေရတယ်ကိုကအဘိဓါဓမ္မနတံနေနဲ့အဘိဓါဓမ္မနတမရှိအောင်လေအဲ့ဒါဩကတိန်တော့ဩကလွန်မြောက်ပေါ်တာမိစ္ဆာတည်းကြီးမရှိဘူးလားရှိပါရဲ့ဗျာဝင်ထဲမှာမရှိဘူးလားရှိပါရဲ့ဗျာမနောကံကြီးမရှိဘူးလားရှိပါရဲ့ဗျာမနောကံကမှဘာတွေတော့မိစ္ဆာမိစ္ဆာမိစ္ဆာအဲမိစ္ဆာတည်းကမနောကံထဲမှာရှိနေတယ်တော့တမာတည်းကြီးဆိုလိုက်တော့အဲ့ဒီမနောမိစ္ဆာတည်းကြီးရောမလားရှိပါရဲ့ဗျာအဲ့တော့မှအဘိဓါကဘာဖြစ်သွားတော့အနာပါဘာသာကဘာဖြစ်သွားတော့အဲအဲ့တော့အနာကံဖြစ်မတော်ဘူးလားဖြစ်ပါဘူးပထမဆုံးဖြစ်သွားတယ်တမာဒိဋ္ဌိနဲ့သုံးပြီဟုတ်ကဲ့လားမှန်ပါဗျာခေါင်းနဲ့မိစ္ဆာဒိဋ္ဌိမရှိသေးနဲ့မိစ္ဆာဒိဋ္ဌိရှိရင်ဘာဩကတော့ကာမောဒိဋ္ဌောကာမောဝင်နဲ့မိစ္ဆာဒိဋ္ဌိရှိရင်ဘာဩကတော့ဒိဋ္ဌောကာအဲ့ဒီခေါင်းနဲ့မိစ္ဆာဒိဋ္ဌိမရှိရင်ဘာခေါ်တော့ဩဃတိဏ္ဍောတိဩဃတိဏ္ဍောတိဟုတ်သတိသောသံဩဃတိဏ္ဍောတိဟုတ်သတိဩဃမှာလွန်မြောက်သွားတယ်တဲ့တမာတိဓမ္မာတိကံ
အမကိုတိုက်ဘူးလားကိုတိုက်သလားအဲအဲ့ဒါကူးစက်ဟိုအိုးတယ်နားတယ်သေးတယ်ဆိုတော့အိုးတော့နားတော့ကိုဟာလုတ်ဒီဟာလုတ်လုတ်တတ်တယ်လုတ်တယ်လွတ်မှာလားမလွတ်ပါဘူးဟမ်မလွတ်တော့ဒီခါကျအဲအဲ့လိုကာယေကာယ ानु ပါတိတာလုတ်ဟုတ်ကလားမှန်ပါဗျာဣဇတံကာယေဣဇတံကာယေကာယ ानु ပါတိဝိဟာရတိကာယ ानु ပါတိဝိဟာရတိဣဇတံဣဇတံ၌ဣဇတံဣဇတံ၌ကာယေကာယေအဲသံဆိုင်ရောပေါ့၌သံဆိုင်ရောပေါ့၌အကာယဆိုသံဆိုင်ရောပေါ့ကိုခေါ်တဲ့ဣရိယာပုပေါ့ကိုခေါ်တဲ့ဆွက်လေဝင်လေးအပေါ့ကိုခေါ်တယ်ပထူကြီးသောအဘောဝါရောဆိုတဲ့အပေါ့ကိုခေါ်တယ်အဲကာယကိုမမေ့နဲ့တဲ့ဟုတ်ကလားမှန်ပါဗျာကာယေကာယေသံဆိုင်ရောပေါ့၌သံဆိုင်ရောပေါ့၌ကာယ ानु ပါတိကာယ ानु ပါတိသံဆိုင်သောပေါ့ဟူ၍သံဆိုင်သောပေါ့ဟူ၍သူရိရှိသည်ဖြစ်၍သူရိရှိသည်ဖြစ်၍ဥရတိနေ၏ဥရတိနေ၏ဣဇတ္တောဣဇတ္တလည်းအဲကာယလို့ရှိပါလားဖိတ္တာဖိတ္တာအပ၌အပ၌ကာယေကာယ ानु ပါတိကာယေကာယ ानु ပါတိဥရတိဥရတိအော်ပြင်မဲ့မို့လဲကာယလို့ရှိမှပါဘယ်ကလာတော့လို့တော့မလုံနိုင်ကြသွားလို့လည်းဟောကမိစ္ဆာဒိဋ္ဌိကြီးကတခါလဲဂုတ်ပေါ်ခွာသိလိုက်တာမပြေးနိုင်တော့ပြေးနိုင်လေလားပြေးနိုင်ပါဘူးဘာဩဃာတော့ဒိဋ္ဌောဩဃာကြီးကလွှမ်းမိုးနေပြီတောင်ကြရည်လိုပဲတောင်ကြရည်ကြီးစီးလာတဲ့ခါကျတောက်ခဲတွေဘာတွေဘာတိုက်တယ်တခါလဲအကုန်လုံးရည်နဲ့မပါဘူးလားပါပါပါလက်ဆင်းတာပဲသူသားရောဘာရောလူရောဩဃာကတောင်ကြရည်ကိုခေါ်တယ်ဟုတ်ကလားမှန်ပါဗျာအလွန်လွှမ်းမိုးတဲ့ဟာအဲ့ဒါလွှမ်းမိုးတဲ့ကအကောင်းထင်တယ်လွှမ်းမိုးတာကိုမကောင်းလားကောင်းသလားမကောင်းပါဘူးအပုဒုသင်ဩဃာကြီးကာမဂုဏ်ကြီးဖြစ်နေတာကဘာလို့ဘာဖြစ်နေတာလို့ဩဃာလွှမ်းမိုးနေတာတခါကြီးတို့စိတ်တွေဘာတွေမှာသူပဲရှိတော်တယ်မို့လားဒီကုံလုံးကာမဂုဏ်ဖြစ်တော့လေမှန်ပါဗျာသူပဲရှိတော့တယ်တပည့်စိတ်ကြီးပေါ်သေးလားမပေါ်ပါဘူးဗျာအဲအဲ့ဒါမတော်လိုက်နဲ့တော်လိုက်လို့ဖြစ်နေခါလေးဓာတ်နဲ့ထားခုလိုက်ဟုတ်ကလားမှန်ပါဗျာအဲ့ဒါလူဒေါသကြီးတယ်လောဘကြီးတဲ့နေရာကိုဘာတော့ဒေါသကြီးတယ်ငွေတွေတော့ခွေးတွေခွေးမကြီးတယ်တားမွေတွေမတော်နဲ့အဲ့ဒါလောဘကြည်ရင်ဒေါသကြည်ရင်မောဟကြည်ရင်အဲအဲ့လိုကြည်ရနေရလေကြည်တဲ့အခိုက်အတန့်ကိုခေါ်တယ်ဟုတ်ကလားမှန်ပါဗျာအဲ့ဒါကြည်လေတာကခန္ဓာကနေပြီးတော့ဒီဝိဘက်ခန္ဓာတဲ့ရောက်သွားတယ်ဘာရောက်သွားအဲအဲ့ဒါကိုပြောကြည်လေတာခန္ဓာတဲ့ကဘာရောက်သွားလဲရောက်တာသိလိုက်ခဲ့လားမသိလိုက်ဘူးငါကခံနေတာကြာကိလေသာခန္ဓာကသောသံကိလေသာခန္ဓာဘူးဘခန္ဓာရဲ့ရောက်သွားတယ်ဘူးခန္ဓာရဲ့ရောက်သွားတယ်ကံခန္ဓာရဲ့ရောက်သွားတယ်ကံခန္ဓာရဲ့ရောက်သွားတယ်ဘူးဘခန္ဓာရဲ့ရောက်သွားတယ်ဘူးဘခန္ဓာရဲ့ရောက်သွားတယ်ကိလေသာခန္ဓာကကိလေသာခန္ဓာကဘူးဘခန္ဓာရဲ့ရောက်သွားတယ်ဘူးဘခန္ဓာရဲ့ရောက်သွားတယ်ကံခန္ဓာရဲ့ရောက်သွားတယ်ကံခန္ဓာရဲ့ရောက်သွားတယ်အဲ့တော့အရင်ခန္ဓာဟုတ်ကဲ့ရလားဟုတ်ပါဘူးကိလေသာခန္ဓာဝင်းနဲ့ရောက်သွားပြီဘာခန္ဓာတော့ကိလေသာခန္ဓာဝင်းနဲ့ရောက်သွားပြီအဲ့ဒါကိုကာယလောကေပိယရူပံတာတရူပံလို့ခေါ်တယ်အစ္ဆေသာတဏှာဥပ္ပဇမာနာဥပ္ပစ္စတိဟုတ်ကဲ့လားအဲ့ဒါမှဖြစ်တာကိုအဲ့ဒီကာယလောကေလို့ဆိုလိုက်လို့ရှိရင်ဒကာကြီးကတော့ဘာဖြစ်သွားတော့ဆိုတော့လူတွေခွေးတွေဝတ်တွေကြက်တွေနတ်တွေဘာတွေဘလူးတွေပေါ့ဒါလည်းကာယလောကကြီးဖြစ်သွားတာကိုမဟုတ်ဘူးလားမှန်ပါဗျာတတ္တဝါဖြစ်သွားတယ်ဘာဖြစ်သွားတော့တတ္တဝါဖြစ်သွားတယ်အဲလူကနေပြီးတတ္တဝါဖြစ်သွားတယ်ဟုတ်ကဲ့လားမှန်ပါဗျာအရင်လူဟုတ်သေးလားမဟုတ်ပါဘူးဗျာအဲဒီတတ္တဝါဘယ်အရုံးလို့ဆိုတော့ဒီလိုကိလေသာဝတ်ကဲသောဇံကိလေသာဝတ်ကဲကမ္မဝတ်ကံကမ္မဝတ်ကံဝိပါကဝတ်ကံဝိပါကဝတ်ကံသူကအဲ့လိုလှည့်နေမူလားမှန်ပါဗျာအဲ့ဒါကိုတတ္တဝါခေါ်တယ်သက္ခုလောကေသက္ခုလောကေပိယရူပံတတရူပံပိယရူပံတတရူပံဟိုရွတ်သွားတော့ဘာမှမသိလိုက်ဘူးအဲ့လိုဖြေးဖြေးဆိုမှအဲ့လိုသိတယ်
ปิยรูปังตาตะรูปังปิยรูปังตาตะรูปังปิเสตตะนาปิเสตตะนาอุปิสมานาอุปิสติอุปิสมานาอุปิสตินิโรธมานานิโรธตินิโรธมานานิโรธติหัวหัวก็กิเลสวนเนาะมาๆเออโลภยาฆတို့ကกิเลสဝဲအဲဒီကမာကြီးတော့လုတ်တဲ့ကိုင်းနေမှုလားအဲ့ဒါကမ္မဝဲဘယ်တဲ့ရောက်ွားတော့ဆိုဝိပါကဝထဲရောက်ွားတော့ဒီခန္ဓာပြောင်းမသွားဘူးလားအဲခန္ဓာပြောင်းမွားတာကိုဝိပရိနာမလို့ခေါ်တယ်ဟိုနိဗ္ဗာန်ဆိုတာအစ္စုတိဆိုတာရွေလေးလားအာနိဗ္ဗာန်ဆိုတာကအစ္စုတိဆိုတာမရွေတဲ့ဟာကြီးကိလေသာဝကနေလေကမ္မဝဲမဖြစ်တော့ဘူးကိလေသာဝတ်မဖြစ်တော့သောဇံကိလေသာဝတ်မဖြစ်တော့ကာမဝတ်ဖြစ်သေးလားဖြစ်တော့ပါဗျာကာမဝတ်မဖြစ်တော့ကာမဝတ်မဖြစ်တော့ဥပါကဝတ်ဖြစ်သေးလားဖြစ်တော့ပါဗျာအဲ့ဒါမဖြစ်တာကိုအစ္စုတိလို့ခေါ်တယ်ဘာခေါ်တော့အဲ့ပဋိဒါနေနေချင်းဖြစ်ဘူးတဲ့ဒကမာကြီးတော့အခုနေနေတာသိရလားအဲ့ဒါပဋိဒါနေနေတာပဲကာမဂုဏ်ပဋိဒါနေဘာပဋိဒါနေတော့ကာမဂုဏ်ပဋိဒါနေအဲပဋိဒါနေကာမဂုဏ်ပဋိဒါနေနေတယ်ကြောက်ကာယလောကေသောဇံပိယရူပံတာတရူပံပိယရူပံတာတရူပံညာလောကနာကြည့်အောင်မညာလေးတဲ့အဲ့ဒီလောကမရှိတော့ဘူးတလောကနှလောကသုံးလောကညာသုံးကဖြစ်ရင်သုံးလောကလေးကဖြစ်ရင်လေးလောကသမဇာပြီးရင်လည်းတလောကအဲအဲ့လိုကာမဂုဏ်နေမဖြစ်ဘူးလားဖြစ်သလားဖြစ်ပါပါဘုရားအဲအဲ့ဒါကိလေသာလောကကြီးအနေပြီးတော့ကမ္မလောကနဲ့ဝိပါကလောကကြီးတဲ့အဲ့လိုပြောင်းသွားပြီးတော့လှဲ့နေတယ်ဟုတ်ကဲ့လားမှန်ပါဗျာအဲ့လိုလှဲ့နေတဲ့ဟာကိုဘာခေါ်လို့တဏှာဘုရားတဏှာဝတ်လောကနော်ရိပ်မိလားရိပ်မိလားအဲ့ဟိုခန္ဓာတွေကိုအဲ့ဒီသုံးခုကလဲလှဲ့နေတယ်တဲ့ရိပ်မိလားဒကမာကြီးတို့ခန္ဓာထဲမှာခန္ဓာထဲမှာကိလေသာဝကဲသောဇံကိလေသာဝိရေကမ္မဝကံကမ္မဝိရေဝိပါကဝကံဝိပါကဝိရေအဲ့ဒီခန္ဓာကြီးပေါ်မှာအဲ့ဒီဝသုံးကားလဲနေတယ်တဲ့။ဘာလဲနေတော့လဲတာလဲတာရိပ်မိလိုက်ကြလားရိပ်မိပါဗျာ။ຢာကဖြစ်သွားပြီတဲ့။ຢာကဖြစ်တော့ဟိုအရင်တုန်းကအဲ့ဒီຢာကမှဖြစ်တုန်းကခန္ဓာကတစ်မျိုးမဟုတ်ဘူးလားမှန်ပါဗျာຢာကဖြစ်တော့ဟိုຢာကကံနေမလုပ်ဘူးလားမှန်ပါဗျာနောက်ဝိပကြီးကလည်းမျက်စိကြီးရဲ့နားကြီးကလည်းမဖြစ်ဘူးလားဖြစ်ပါဗျာအဲအဲအဲ့ဒါကဘာခန္ဓာတော့ဝတ်ခန္ဓာအဲ့ဒါဘာခန္ဓာတော့ဝတ်ခန္ဓာအဲဒကမာကြီးတော့ဘာခန္ဓာလို့ဆိုဝိပါကဝတ်ကြီးဒကမာကြီးတော့ဘာဝတ်တော့ဝိပါကဝတ်ကြီးအဲ့ဒီဝိပါကဝတ်ကြီးပေါ်မှာကိလေသာဝတ်ကဲကမ္မဝတ်ကဲဝိပါကဝတ်ကမလှဲ့ဘူးလားလှဲ့သလားဖြစ်ပါဗျာလေလေအဲ့ဒါကိုတတဝါခေါ်တာဟုတ်ကလားမှန်ပါဗျာတတဝါခေါ်တယ်ဟုတ်ကလူနတ်ဗြဟ္မာတတဝါလို့မသိဘူးလားသိပါဗျာလူနတ်ဗြဟ္မာတတဝါလူနတ်ဗြဟ္မာဖြစ်သွားရင်တတဝါဖြစ်သွားပြီရိပ်မိလားမှန်ပါဗျာဒီကောင်ဗြဟ္မာကြီးတော့စိတ်ထဲကလူလို့မထင်ဘူးလားထင်ပါဗျာစိတ်ထဲတင်စိတ်ထဲတင်ထင်နေတယ်နော်လူနာသောဇံလူနာမြမမအဲ့ဒါတတ္တဝါဖြစ်သွားလေအဲ့ဒါဘာလို့ဆိုလူလောကကစက္ခုလောကေသောဇံစက္ခုလောကေစက္ခုကလောကဆိုဖြစ်ချင်းပြည့်ချင်းတော့မှန်ပါဗျာစက္ခုဖြစ်လိုက်ပြီဆိုရင်ဆိုစက္ခုလောကပါပဲနာကြားလိုက်ပြီဆိုရင်လည်းနာလောကပါပဲအဲ့ဒီလောကကပိယယုတ်တာတယုတ်ဖြစ်သွားတယ်လောဘမှုလောဘမှုဆိုဘာဝတ်တော့ကိလေသာဝေကိလေသာဝေနာတိဓမ္မ ानु ပသနာကပိယရူပံတာတရူပံနဲ့အတူတူပဲကိလေသာဝေနဲ့ပိယရူပံတာတရူပံနဲ့မတူဘူးလားတူသလားတူပါဘူးပိယယုတ်တာတယုတ်ဆိုတာကလောဘမှုဖြစ်တဲ့ယုတ်ဟောမဟာဘုတ်ထုတ်တဲ့မဟာဘုတ်မဟုတ်ဘူးဟုတ်ကဲ့လားမှန်ပါဘူးဟောကတာမန်လေးလှုပ်နေတယ်မဟုတ်လားမှန်ပါဘူးအဘွားဝအဘွားဝသွေးတိုးတာကတာမန်လေးတိုးတယ်မဟုတ်လားမှန်ပါဘူးယာကတွေပါတယ်ဖြစ်တော်ကသွေးတိုးတာကတာမန်လေးတိုးသေးလားတိုးပါဘူးဟိုးငုံနေမတိုးဘူးလားတိုးပါဘူးအဲတာမန်ဟုတ်သေးလားဟုတ်ပါဘူးအဲဂူဆိုင်ဣစ္ဆေသာတနာဣစ္ဆေသာတနာဥပ္ပစ္စမာနာဥပ္ပစ္စမာနာဥပ္ပစ္စတိဥပ္ပစ္စတိအရင်ကခန္ဓာနော်
နောက်ဝေသုံးပါးလည်တဲ့ခန္ဓာနောက်ပါလဲဝေသုံးပါးလည်တဲ့ခန္ဓာဟာအရင်ခန္ဓာကဝေသုံးပါးမလည်ဘူးမဟုတ်လားမှန်ပါဗျာနောက်ခန္ဓာကဝေသုံးပါးလည်တဲ့ခန္ဓာအဲ့ဒီဝေသုံးပါးကမရှိဘူးဆိုတော့အဲ့ဒီခန္ဓာလည်းအလုံးဖြစ်သေးလားမဖြစ်တော့ဘူးဗျာမဖြစ်တော့အဲ့ဒီလူကြီးကငြိမ်းချမတော်ဘူးလားငြိမ်းပါပါဗျာกายกังโหสิกังมโนกังนี่ไม่ยิ้มมุล่ะไม่ครับเออๆๆแล้วขึ้นตัวได้เออขึ้นตัวแล้วตู้ไม่โยล่ะโยตล่ะไม่ครับเออโยตตัวได้แต่จริงยิ้มตัวล่ะบ่หมูล่ะไม่ครับตู้ใส่ๆยาก็ดิบาดิซีดิล่ะไม่ครับเออล่ะปุญญายุตตัยยุตโอเคล่ะไม่ครับจักขุก็โลเกสุกายะก็แลโลเกกายะแลบ่าโนครับโลเกสว่าผิดชิ้นผิดชิ้นขอได้ဒါကြောင့်တုံလုံးဆုတ်လုံးတယ်မနေဘူးလားမနေပါဘူးခင်ဗျာအဲ့ဒါသလာတော်သလာတော်ပပင်ကူတော်ပပင်ကူတော်အတုဝါတော်အတုဝါတော်အတဏတော်အတဏတော်ရိတ်တာတော်ရိတ်တာတော်ဒုက္ခတော်ဒုက္ခတော်ဒုညတော်ဒုညတော်အဲသင်္ကတတော်သင်္ကတတော်မာသမိတတော်မာသမိတတော်ဓာတိဓမ္မတော်ဓာတိဓမ္မတော်သရဓမ္မတော်သရဓမ္မတော်ญาတိဓမ္မတော်ญาတိဓမ္မတော်သောကပတိဒေဝဓမ္မတော်သောကပတိဒေဝဓမ္မတော်အဲ့ဒီမှာသောကပတိဒေဝဒုက္ခဒေါမနတာဆိုတာလေအဲ့ဒီအဲအဲဒုက္ခသစ္စာကလည်းအဲ့ဒီတည်းဝင်သွားတယ်ဟုတ်ကဲ့လားမှန်ပါပါဗျာဓာတိဓမ္မတော်ဆိုတာလည်းအဲ့ဒီတည်းပဲပါသွားတယ်ဟုတ်ကဲ့လားမှန်ပါဗျာသရဓမ္မတော်ဗျာတိမသနာတော်ဆိုတာလည်းအဲ့ဒီတည်းမပါသွားတယ်အဲ့ဒါကိုဒုက္ခသစ္စာဟုတ်ကဲ့လားမှန်ပါဗျာဒါတော့ပိဋကတော်ဘုရားဗာသစ္စာတော်သမုဒိယသစ္စာအဲသမုဒိယသစ္စာသမုဒိယသစ္စာပိဋကတော်ဘုရားသမုဒိယသစ္စာဆိုတာဒီလိုလုတ်တဲ့ကိုင်းနဲ့ကမ္မဝကဘာသစ္စာတော့ဒုက္ခသစ္စာအဲဒုက္ခသစ္စာပဲလုဒ္ဒကိန်းတာလို့ဒုက္ခသစ္စာဒုက္ခသစ္စာလို့တည်သေးလားတည်ပါဘူးခိလေသာနဲ့ဒုက္ခနဲ့ဟုတ်ကလားခိလေသာကလုတ်ခြင်းနဲ့ခိလေသာကဘာတော့လုတ်ခြင်းပါဒုက္ခကဒုက္ခသစ္စာအဲအဲ့ဒါလုတ်တာလုတ်ခြင်းနာနဲ့လုတ်တာဘာသစ္စာတော့ဒုက္ခသစ္စာလောက်ခြင်းသာမရှိဘူးဆိုတော့လောက်တာရှိသေးလားရှိတော့ပါဘူးဗျာအဲ့ဒါဘာဖြစ်သွားတော့ရှိတော့ပါဘူးဗျာဩဃတိန်နောတိဟုတ်သတိသောဇံဩဃတိန်နောတိဟုတ်သတိဩဃကလွန်မြောက်သွားတယ်တဲ့ကိုယ့်ဟာကိုယ်လုံတော့တကယ်ဖြစ်တဲ့ဟာမျိုးဟုတ်ကဲ့လားမှန်ပါဗျာအာကိုယ့်ဟာကိုယ်လုံပြီးကိုယ့်ဟာကိုယ်ဖြစ်နေကြတာမဟုတ်ဘူးလားမှန်ပါဗျာကိုယ့်ဟာကိုယ်ရှောင်တော့ကိုယ့်ဟာကိုယ်မဖြစ်ဘူးလားမှန်ပါဗျာရှောင်ရင်ရှောင်နေတဲ့ဒီလားဟုတ်လားမှန်ပါဗျာမလုံလို့ရှင်မလုံတဲ့ဒီလားဟုတ်လားပယ်တဲ့တိလဘာတိလတော့မဲအဲ့ဒီသမာဝါစာသမာကမ္မန္တသောဇံသမာဝါစာသမာကမ္မန္တသမာအဇီဝသမာအဇီဝအဲ့ဒါပယ်တဲ့တိလပဲသမာဝါစာစကားကောင်းကောင်းပြောတယ်ခြေစကားကြိုက်စကားမပြောဘူးသမာဝါစာကဘာစကားတော့သမာဝါစာအဲသမာသမာကမ္မန္တကရောရောပဲနေထိုင်နေဟုတ်လားတက္ကမကြီးနဲ့တက္ကမကြီးနဲ့ကမောင်လုံးဓမ္မလိုပဲဒီလိုပဲပြောဆိုနေကြတယ်ဘုရားမလုပ်ဘူးဟုတ်ကဲ့လားကြောတမကမ္မတမဖြစ်ဘူးလားဖြစ်သလားဖြစ်ပါရဲ့ခင်ဗျာတမဝါစာတမကမ္မန္တတမကမ္မန္တတမအာဇီဝတမအာဇီဝအဲအတမဝင်းကလည်းမရှိဘူးလားရှိပါရဲ့ခင်ဗျာအဲ့ဒါဘာတိလာတော့တိလာတမအာဇီဝအဲ့ဒါအောင်တိလာအဲ့ဒါနဲ့နေလို့ရှိရင်ဟုတ်ပါမဖြစ်ဘူးသိမိလားမှန်ပါဗျာတမဝါစာဖြစ်ရင်မိစ္ဆာဝါစာဖြစ်သေးလားဖြစ်ပါပါဗျာမိစ္ဆာဝါစာဆိုရင်ဗာဇိယိတော့ဒုဇက်ဖြစ်တာဒုဇက်ဖြစ်တာဒုဇက်ကနေသူ့ဇက်ဖြစ်မှာဘူးလားဖြစ်ပါပါဗျာအဲဒါမှဒုဇိုက်မပါတာကိုခေါ်တယ်ကံသုံးပါးမှာဒုမပါကံသုံးပါးမှာဒုမပါသူဟာမိသွေးတော်ဖြစ်တည်းသူဟာမိသွေးတော်ဖြစ်တည်းအဲ့ဒီကံသုံးပါးထဲမှာဒုဇိုက်မပါတာကိုမိသွေးတော်ခေါ်တယ်မင်းပြောရန်နာမကြီးဖြစ်သွားတာရှင်းပြီလားမှန်ပါပါအဲတယောက်ကလည်းတယောက်ကမနေနိုင်ဘူးတမကမ္မတဖြစ်သေးလားဖြစ်ပါပါဘုရားမနေနိုင်ရင်တမကမ္မတမဖြစ်ဘူးနေနိုင်ရင်တမကမ္မတဖြစ်တယ်တမကမ္မတဆိုတော့ဘာတိလာတော့အဲ့ဒါကဆောင်တီလာဘာတီလာတော့ဘုရားကဆောင်တီလာဟုတ်ကဲ့လားအဲ့ဒါနဲ့အမြဲနေလိုက်လို့ရှင်ဇာကတော်တာဖြစ်သေးလားဖြစ်ပါပါဘုရားတမဝါစာတမကမ္မန္တတမဝါစာတမကမ္မန္တဟိုမိစ္ဆာကမ္မန္တကိုအပြမသတိယလို့ခေါ်တယ်မိစ္ဆာကမ္မန္တဘာခေါ်လို့အပြမသတိယအဲအဲ့ဒါမှာ
ဥပုတောင်းတာအာပြမစရိယာကအဲတမာကမ္မန္တခေါ်တယ်။ပြမစရိယာကတမာကမ္မန္တပြမစရိယာပါတော့ပြမစရိယာကဟိုအာပြမစရိယာကပါတော့မိစ္ဆာကမ္မန္တဖြစ်သွားတယ်မဟုတ်လားမှန်ပါဗျာမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာဇီဝအဲအဲ့ဒါနဲ့သေသွားလို့ရှင်တော့ဒါကလည်းမင်းရဲ့ဖြစ်သွားတာပါပဲဟုတ်ကဲ့လားမှန်ပါဗျာဒီဟာကောင်းနေမြားဟာခေါ်ကြမင်းနဲ့ကြော်လိုက်တာပဲရှင်နဲ့ကြော်လိုက်တာပဲသူကတာမရနေတာတွားတွားလုံးရင်အဲ့ဒါရှင်ဒီအကောင်တော်ပေါ်မှာဘာခံရလဲဒီလိုပဲပေါ့ဗျာအဲဒီကြောခံရလေအဲ့ဒါတရားဘာစရိုက်တော့ဒုစရိုက်ပါဗျာဘာဒုစရိုက်တော့ကာယစိတ်ပါဗျာအဲအဲ့ဒါတော့တော့ပါကြည့်ပါသေးတယ်မလောက်တော့ဘူးအပေကြသေးလားကြပါဘူးဗျာသူဝါပါဟိစသူဝါပါဟိစဝိပမုတော့ဝိပမုတော့သစ္စာပိဋ္ဌာန်နိသစ္စာပိဋ္ဌာန်နိအပပကာတော့အပပကာတော့ဣဒံမိတံခေဣဒံမိတံခေယတနာပဏိတံယတနာပဏိတံသိတိနာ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 သုတိဟောတုသုတိဟောတုအဲတတဝါတို့အကောင်ဘလောင်တို့ဆိုတော့ကအဲသက္ကုလောကကပိယရူပံတာတရူပံသောဇံသက္ကုလောကေသက္ကုလောကေပိယရူပံတာတရူပံဣတိသာတဏ္ဍာဘာသာဘုရားတာဘုရားရေဘုရားတာဘုရားရေအဲအဲ့ဒါဓမ္မနုပါဒနာလေးကိုသိုးသိုးပဲအဲသက္ကုလောကမှာသက္ကုဟာသက္ကုအတိုင်းဒိဋ္ဌိဒိဋ္ဌာမတ္တကသက္ကုမှာလောကမဖြစ်နဲ့သက္ကုသက္ကုဆိုတာကញាញាណាပဲဟုတ်ကဲ့လားမှန်ပါဗျာအဲဒိဋ္ဌေညာတော့ယူပါယုံ၌ဒိဋ္ဌေနေပိစံဒိဋ္ဌေညာတော့ယူပါယုံ၌ကဲဒိဋ္ဌာမတ္တံဒိဋ္ဌာမတ္တံယူပါယုံဟူသောအတိုင်းရှိသည်ယူပါယုံဟူသောအတိုင်းရှိသည်ဘဝိတ္တိဖြစ်လတာဘဝိတ္တိဖြစ်လတာမင်းတို့တရားရတဲ့အခါအဲ့ဒီအတိုင်းတည်းဖြစ်နေမယ်ယူပါယုံအတိုင်းရှိအခုຢາກဖြစ်တဲ့အခါຢູ່ပါယုံဟုတ်သေးလားဟုတ်ပါပါဘုရားဘာအာယုံဖြစ်သွားတော့ຢາກအာယုံဖြစ်တာလောဘမှုရဲ့အာယုံဆိုပိယယုံတာတယုံဖြစ်သွားတယ်ဘာယုံတော့ပိယယုံတာတယုံဖြစ်သွားပါဘုရားဒီကຢາກကင်းတာကဒိဋ္ဌယုံຢາກကင်းတာဘာတော့ဒိဋ္ဌယုံပါဘုရားဒိဋ္ဌယုံမုတယုံဟုတ်ကဲ့လားဟုတ်ပါပါဘုရားဒိဋ္ဌယုံသောဇံဒိဋ္ဌယုံသုတယုံသုတယုံမုတယုံမုတယုံနှာခေါင်းရဲ့ရှားရဲ့ကိုယ်ရဲ့မုတပဲဖြစ်သွားတယ်မုဒ္ဒါကဖြည့်ယုံမဲ့ထီးတယ်ဟောလို့တွားပြီးຢາກမဖြစ်ဘူးမဟုတ်လားမှန်ပါပါဘုရားຢາກဖြစ်တာကမုဒ္ဒါဟောဒိဋ္ဌိဒိဋ္ဌမတ္တမဟုတ်ဘူးသူကသဟဇစိတ်ဇဇဖြစ်သွားတယ်ဘာဖြစ်သွားလဲစိတ်ဇဇဖြစ်သွားတယ်အဲစိတ်ဇဇကိုပိလိတာလို့လည်းခေါ်တယ်အာတောလို့လည်းခေါ်တယ်ဩဃလို့လည်းခေါ်တယ်ယောဂလို့လည်းခေါ်တယ်ဟုတ်လားမှန်ပါပါဘုရားအဲစိတ်ဇဇတွားမလုံနဲ့ဟုတ်ကလားမှန်ပါဗျာမိမရေလို့တော့မလုပ်နဲ့ယောက်ျားရေလို့တော့မလုပ်နဲ့အဲစိတ်ရစာမဖြစ်ဘူးဟုတ်ကလားမှန်ပါဗျာသို့မဟုတ်ရင်စိတ်ရစာဖြစ်တယ်စိတ်ရစာဖြစ်တယ်အဲ့ဒါစိတ်ရစာဖြစ်ရင်ဘာဖြစ်တော့ပိယယုံပိယယုံဖြစ်ပါတယ်ဘဝကစိတ်ရစာမဖြစ်ရင်ဒိဋ္ဌာယုံသုတယုံဟုတ်ကလားမှန်ပါဗျာအဲအဲ့လိုခွဲရတယ်အဲ့လိုခွဲလို့ရှင်ခွဲတဲ့ကံကောင်းသွားတယ်ဟုတ်ကလားမှန်ပါဗျာဒီကဲအဲ့ဒီသာဥကြီးကိုထုတ်လိုက်ကြမ်းဟိုအဲအဲဟိုကိုဖြီးလိုက်အာဟာဟာဒီကရောဒီမှာဒါလေးရှိတယ်ဟိုတော့တဲ့အိမ်တော်တော့ပဲယူအောင်ဟုတ်ကလားအဲဗမာလာငါနန္ဒတဲ့ကြောက်ကောက်ပို့ပြောက်ပြောတော့ပြီ။အဲ့တဲ့အိမ်ဆောင်တက်ရောက်ပြီ။ဘုရားရန်ကောင်းနေပါ။ဟောတဲ့အိမ်ဆောင်ကိုတောက်ပဲပြီ။ဟုတ်လား။အမေအများကြီးဆိုပါလေ
ောင်းကောင်းရောင်စက်ကူကောင်းရောင်ဟုတ်ပါဘူးအဲ့အခုဟောတာလေကိုပါလေဟုတ်ပါဩဂုတ်ဩဂုတ်ပါလေပထမဆုံးဟုတ်ပါလေကျေးဇူးတော်ကြတော့ရပါ